အားလုံးမင်္ဂလာပါကျွန်တော်ရဲ့ baseball channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့သတင်းကတော့ကိုရှယ်လေးတင်ပြထားရပါတော့ဒီမြန်မာပြည်ရဲ့ဒီတိုက်ပွဲဖြစ်နေတဲ့ဒေသတွေရဲ့နောက်ပြီးတော့ရှမ်းပြည်နယ်တောင်ပိုင်းမှာလက်နက်သေးယူတဲ့အချိန်မှာပေါ့နော်ပောက်ကွဲမှုဖြစ်ပွားပြီးတော့ကား3စီးပျက်စီးဆုံးရှုံးနေပြီးတော့ရွာမှာရှိတဲ့အိမ်တော်တော်များများလည်းမိလောင်သွားတယ်ဆိုတော့သတင်းလေးရဲ့ဒီဘောမရက်ကွန်မှာရှိတဲ့ကိုမောင်မောင်ဖင်လန်ကပေါ့နော်ဒီသူ့ရဲ့ဘောက်ကိုအမြဲနှိမ့်တိုင်းမှာပြောနေတာပေါ့နော်အဘအစင်ပြီးဟိုအဘအရေးချင်းမရှိဘူးဆိုတော့အကြောင်းတွေရဲ့ဒီ AA ကဖမ်းမိထားတဲ့စစ်လက်နက်ပစ္စည်းတွေကကြီးစံရေချိုးဘုံကုန်ပြီးလို့ဆိုတကယ်လို့ပေါ့နော်အများကြီးတိတ်ပဲရရှိထားတဲ့ပုံမှာသူတို့အရန်ပဲစိုးရင်းနေကြတယ်ပေါ့နော်အဲ့တော့လက်နက်တွေကို AA ကိုလက်နက်တက်ဆင်ပေးတာကစစ်တပ်ပါဆိုပြီးမှလည်းဆွဆွဲထားပါသေးတယ်ပေါ့နော်အဲ့တော့ဒီဘုံမတွေရဲ့လောင်းတဲ့အခန်းတွေလည်းကြည့်ရမှာဖြစ်ပါတယ်အဲ့တော့အချိန်မဆွဲပဲကျွန်တော်တို့တွားကြည့်လိုက်အောင်နော်တဖက်မြန်မာနိုင်ငံဘက်မှာဖြစ်နေတဲ့ဒေတာတွေကိုတော့ကျွန်တော်တို့ပြထားပြီးယခုမြေပုံရဲ့အနီနွေရောင်စပြထားတဲ့နေမြေဒီမှာတော့မြန်မာရှစ်စခန်းတွေဆုံးရှုံးပြီးလက်လွတ်လိုက်ရတဲ့နေမြေတွေဖြစ်နေတာကိုတွေ့ရပါတယ်နောက်တစ်ဖက်မြန်မာသတင်းနဲ့ပတ်သက်လို့ရှမ်းပြည်နယ်တောင်ပိုင်းဒေတာအတွင်းထဲမှာလက်နက်များတဲဆောင်လာတဲ့ကားသုံးစီးပောက်ကွဲမှုဖြစ်ခဲ့တာကိုတွေ့ရပါတယ်အဆိုပါဖြစ်စဉ်ဟာ PNO လို့ခေါ်တဲ့ပအို National Organizationပအိုအမျိုးသားစီယုံမှလက်နက်တွေကိုကရားဒေတာတို့ပို့ဆောင်မှုတဲယူလာတာဖြစ်တယ်လို့အွန်လိုင်းလူမှုကွန်ရက်ဆိုင်မက်နာတွေမှာရေးသားဖော်ပြနေတာကိုတွေ့ရပါတယ်။၎င်းဖြစ်စဉ်ကြောင့်ဟိုပုံးမြို့နယ်စံဖူးကျေးရွာကနေအိတ်28လုံးနဲ့အဆောက်အဦတော်တော်များများထိခိုက်မီးလောင်ပျက်စီးခဲ့ပြီးလူဘလောက်ထိခိုက်သေးဆုံးခဲ့တဲ့ဒဏ်ရာရခဲ့တယ်ဆိုတော့စည်ရင်အသေးစိတ်ကိုတော့ထွက်ပေါ်လာတာကိုမတွေ့ရသေးပါဘူး။စံဖူးကျေးရွာရဲ့ထိခိုက်ပျက်စီးမှုများကိုကောင်းကင်ဒုံဖြင့်ရိုက်ကူးမှုဖြင့်ယခုလိုမြင်ရပါတယ်။အဆိုပါဟိုပုံးမြို့နယ်ဟာရှမ်းပြည်တောင်ပိုင်းကိုဖြတ်ပြီးလက်နက်မှုရဲ့စေဝါများအထူးပို့ဆောင်တဲယူဖြတ်တန်းနေတဲ့အချက်ချာကြတဲ့ဒေသလို့လဲဟိုပုံးမှာနေထိုင်နေတဲ့ဒေသခံတူကမြန်မာအမေရိကန်သတင်းဌာနသို့ပြောပြပါတယ်ချင်း KIA KIA ရဲ့နိုင်ငံရေးညီမှန်ချက်ကပါတယ်တော်လိုင်းညီမှန်ချက်ကပါတယ်သူတို့ကလည်းသူတို့ရဲ့နိုင်ငံပေါ်ထွက်လာလို့ပဲဒီတော်စုမြန်မာနိုင်ငံဆိုတာကိုလည်းမှသူတို့ကအပြည့်မပြူတာမဟုတ်ဘူးသူတို့ကချင်းပြည်နယ်ဆိုရင်တော့မှပဲနေနေတောင်းတာဟုတ်ကောလင်းလို့ဘာလို့ခက်ဒီပါတယ်သခိုင်းတိုင်းယောက်ပိုင်းမှာပါအဲ့တော့သူတို့နိုင်ငံရေးညီမှန်ချက်ကတော်လိုင်းညီမှန်ချက်သူတို့ကသူတို့ကဓာတ်တိုက်နေတောင်းရဲ့တော်လိုင်းညီမှန်ချက်ကိုကျွန်တော်ထပ်ပြောပြမယ်တောင်းရဲ့ညီမှန်ချက်ကလည်းလေသူတို့ကသူတို့နေနေတောင်းပြည်နယ်တီတီမမထီထီမမပေါ်ထွက်လာရင်းနဲ့သူတို့စစ်အုပ်စုအုပ်ချုပ်ရာကြီးသူတို့ရဲ့ညီမှန်ချက်ကလည်းမတူဘူးအဲ့တော့ဒီလောက်မတူညီတဲ့ဒီနိုင်ငံရေးဒီမှန်ချက်တွေမှာတော့ထပ်ပြောရမှာဆိုရင်ဒီတိုင်းရင်းသားများကမိအေးနှစ်ခါသုံးခါထပ်နာခံမှာပေါ့တော့အေးအေးဆိုလို့ရှိရင်တော့တနာဖို့ကောင်းတယ်မိအေးတစ်ခါနာတယ်နှစ်ခါနာတယ်သုံးခါထပ်နာခံမှာတော့မဟုတ်တော့အေးအေးကနားရတယ်နားတာပဲအေးအေးကစကန်နေတဲ့နာသူစစ်စစ်နော်သူကဘာကူနေမှန်းမဆိုင်နေတာသူကဆော့ဖတ်တယ်တော်တော်လေးတော်တော်များများတို့ဒီ MNDA တို့ DNL တို့ KIA တို့ကလည်းမိအေးနှစ်ခါအနာခံမှာမဟုတ်ဘူးကရင်ရဲ့နိုင်ငံရေးအမှန်ချက်ကပါလေ။ခင်ဗျားတို့ကျွန်တော်ပြောနေကရင်ပြည်နယ်ဆိုတာသူအတိမတ်ပြည်ကိုသူတို့တိမတ်ပြည်လာတာကော်တူလေးပြည်နယ်ကော်တူလေးပြည်နယ်ဆိုဘယ်ထိပါလဲ။ကျွန်တော်တောင်ကိုထိပါလေ။တောင်ကိုကနေပြီးတော့ကျွန်တော်ဒီကရင်ပြည်နယ်တစ်ကျောလုံးထိဒါငုံပြည်နယ်ပါပါလေဗျ။ကော်တူလေးပြည်နယ်ဆိုရှင်တော့အဲ့တော့တော်လိုင်းရေးအမှန်ချက်နေမတူဘူး။မတူညီတဲ့ခါမှာအကယ်၍များတော်လိုင်းရေးအောင်သွားရင်သူတို့ရဲ့ရည်မှန်းချက်နဲ့ NUG ရဲ့ရည်မှန်းချက်ကမတူဘူး။မတူတဲ့ခါကျတော့သူတို့ဒီနဆကကိုတိုက်လို့ကြသွားပြီထားပါတော့ဗျာနော်နားလည်းကြီးကြသွားရင်တော့မှာတို့တို့ဒီမီအေးနောက်တစ်ခါထပ်နာအောင်နောက်ခါ NUG ကိုပြန်တိုက်ရအောင်ကဲကဲအရှင်းရှင်းဘုတော့ပြောနေပြီနော်စားစားကကြာနေပြီနားစားစားကကြာလာနောက်ပိုင်းတော့သူကတော့တက်နေပါနော်အဲ့ဒါကိုတို့ကောင်းကောင်းသိတယ်အဲ့တော့ဒီ NUG အကောင့်မကြီးထွားလာစေရေးကတို့မှာအဓိကနံပါတ်1ဖြစ်လိုက်ပြီအားကြောင့်နားစားကကိုလည်းတို့တိုက်ခဲ့ရပြီးသွားပြီအဲထို့တူပဲ NUG ကိုနောက်တစ်ချိန်ထပ်တိုက်ရမယ်လို့ဆိုရှင်မီအေးနှစ်ခါသုံးခါလေးခါအနာခံရတဲ့တိုင်းသားတွေအဖြစ်ခံတိုင်းသားတွေအဲ့လောက်ထိမတုံဘူးမတုံးတဲ့အတွက်ကြောင့်မလို့တိုင်းရင်းသားများဒီဒီ NUG ကိုအကောင့်ကြီးထွားလာခွင့်ပေးမှာမဟုတ်ဘူးအဲ့တော့ကောင်းကောင်းသိထားအောင်အဲ့ဒါကြောင့်မလို့အခုဒီနိုင်ငံကြီးလောကမှာနိုင်ငံကြီးညီမချက်တူညီရနှစ်ဖက်ပဲရှိပါတယ်လို့ပြောပြီးပြီနော်ကျွန်တော်တို့ NASA ကနဲ့ NUG ကညီမချက်တူညီဆုံးနဲ့သူတို့ဒီနံပါတ်1ချက် Federal Democracy ကိုသွားမယ်ဟုတ်လားနံပါတ်2ချက်အေလူမျိုးစုပေါ်အခြေမခံသော Federal ခွဲမှုကိုသွားမယ်ဒါကတူညီတဲ့အချက်ဟုတ်လားအဲ့တော့နောက်တစ်ခုက Federal စနစ်ကိုသွားဘာ Confederate တွေပိုင်းမှာမထူးအစမ်းအဲ့တော့တော်လိုင်းညီမချက်တွေမတူညီကြဘူးမတူညီတဲ့အတွက်ကြောင့်မလို့ဒီ NUG ဒီဥပပေါင်းတင်ဆောင်ကတော့ NASA ကနဲ့ဥပပေါင်းတင်ဆောင်မှာ PDF ပြန်မင်းတို့ဒီမင်းတို့မကျင်နာသူကိုသွားချစ်နေမဲ့အစားမင်းတို့နဲ့တကယ်တမ်းเนาะတော်လိုင်းညီမချက်နိုင်ငံရေးညီမချက်တူတဲ့ဒီ NASA ကနဲ့တို့ဘယ်လိုခေါ်မလဲဆိုလို့ရှိရင်တက်မတော်နဲ့တီတူနဲ့တိတိကျကျဥပပေါင်းခြင်းမှာ
မင်းတို့မှာတခြားလမ်းကြောင်းကြည့်မင်းတို့အမုံတရားကိုသာဖယ်လိုက်နိုင်ငံရေးကိုကောင်းကောင်းတွေ့ရလိမ့်မယ်အဲ့တော့သူကအရင်ကြီးတဲ့ပုံပေါ်ကိုစမ်းသပ်နေတာပေါ့နော်ဆက်ဆောင်ဒီတိုင်းရင်းသားများကတော့တို့ရဲ့ကြီးမားချက်ကတို့နိုင်ငံရဖို့တိုက်မှာမင်းတို့နေရာလဲပေးမှာမဟုတ်ဘူးဆိုတော့သိစေချင်အဲ့တော့မိအေးနှစ်ခါနာတဲ့ဘဝလေးတို့ရောက်ခံမှာမဟုတ်ဘူးအဲ့ဒါလေးကိုသိစေချာကိုခင်ဗျားတို့အားလုံးသိစေချင်တာဖြစ်တယ်အဲ့တော့အခုတော်လန်ရေးလောကမှာဒီတိုင်းဆက်သွားနေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အကုန်လုံးပျက်စီးကုန်မဲ့အလားအလာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အားလုံးနာဆာကလည်း energy ပူပေါင်းလိုက်မယ်ဟေးဆိုလို့ရှိရင်မြန်မာနိုင်ငံမှာအခုလိုမျိုးသူတို့ငါတမင်ခွဲထွက်ခြင်းတဲ့ကိစ္စတွေအားလုံးကပြေလည်သွားမှာဖြစ်တယ်။အဲဒီသူချင်းနာဆာကလည်းပုံပေါင်းစရာပါလားနော်။ဒီနာဆာကတော့လည်းမြန်မာ energy ဆိုတဲ့အဖွဲ့ချုပ်ပေါ်လာတယ်နော်။အဲ့တော့အခုချိန်မှာခင်ဗျားတို့ energy ဒီဘေးထွက်ပြီးထိုင်နေရတဲ့ဘဝကြီးရောက်နေတယ်။မရောက်ချင်ဘူးဟေးဆိုလို့ရှိရင်တော့ခင်ဗျားတို့ဂျီမန်ချက်ကနိုင်ငံရေးဂျီမန်ချက်ကပါလေ။ဒါနဲ့ပတ်သက်ပြီးကျွန်တော်တမိုင်းအဲ့ဒီကဘာကြံထပ်ပြောပြမယ်ဆိုဘောကြောင့်အစံတော်လိုင်းကြီးလုတ်ခဲ့ကြအန်ယူဂျီလိုပဲအန်ယူဂျီဒီလဲဘယ်လိုကောင်းမဆိုတော့ဒီနာဆာကကြီးပြုတ်ထွက်သွားပြီးပြီးပြီအဲဒါသူ့ရဲ့ဂျီမန်ချက်ဟုတ်ပြီဘောကြောင့်တို့လဲလူငယ်ပြီးပြီးတတ်တာနဲ့တော်လိုင်းထပ်လုတ်ကြအာတော်လိုင်းဟေးပါသူ့ရဲ့ဂျီမန်ချက်ကမြန်မာပြည်လွတ်မြောက်ရေးအဲဒီအင်္ဂလိပ်ပြုတ်ရေးပေါ့အင်္ဂလိပ်ပြုတ်ပြီးပြီလုတ်ချင်တာလုတ်အာပြီးအဲဂျပန်တိုက်မယ်ဂျပန်ပြုတ်ပြီးပြီအဲ့မဲ့သူတို့ဘောကြောင့်တို့တေချာမစဉ်းစားခဲ့တာပါလဲဆိုတော့မြန်မာနိုင်ငံမှာရှိနေတဲ့လက်နက်ကင်ညာအတိုင်းလေဆွမ်းနာမြန်မာပြည်ကအန်ယူဂျီနဲ့ဒီတိုင်းသားအဖွဲ့တွေပွဲတယ်လို့ပဲဂျီမန်တော်လန်ရေးဂျီမန်ချက်တွေမတူညီဘူးအဲ့ဒါကိုဘိုလ်ချုပ်ကာကနာကသိခဲ့ပုံမရမရတဲ့ခါတော့အဲသူတို့အင်္ဂလိပ်ကိုအပြုတ်တိုက်လိုက်တဲ့ချိန်မှာအင်္ဂလိပ်ကပြုတ်သွားပြီပြုတ်တဲ့ချိန်မှာသူနဲ့အတူတူပူးပေါင်းတိုက်ခဲ့တဲ့တိုင်းသားလက်နက်ကင်တွေဖြစ်ခဲ့တဲ့ကရင်တို့ဟုတ်လားနောက်တစ်ခုမွန်တို့ရခိုင်တို့တူမြူနစ်တို့နော်ချင်းတို့ဒါတွေအားလုံးဟဲ့အောင်ရေးတော်လန်ရေးတော့ပြီးပြီတို့တွေလွတ်လပ်ရေးယူကြဆိုတဲ့ခါကြတော့ကျန်တဲ့ဖွဲ့တွေကပြောတယ်နေသားမအောင်မင်းတော်လန်တာဘာအတွက်တော်လန်တာလဲမင်းတော်လန်ရေးညီမကျန်တယ်ငါတော်လန်ညီမကျန်တယ်မတူသေးဘူးတဲ့မင်းတို့လွတ်လပ်ရေးရတာမင်းတို့ယူတယ်ဘာလို့မယူဘူးဆိုတော့ကရင်ကလုံးဝကိုကရင်ကငါတို့မင်းနေသားမအောင်မင်းလွတ်လပ်ရေးသွားကြမင်းကိုဘယ်သူယူခိုင်းလဲအောက်ဆန်းပေါ့အိဗေကတော့ဒါကျွန်တော်ရက်စကားလေးနဲ့ပြောရအောင်နော်ငါတို့ကရင်လူမျိုးတွေလိုချင်နေတာကဆိုတာကျွန်တော်ပြောတဲ့ကော်သူလေးပုံစံမျိုးပေါ့နော်ကရင်နိုင်ငံလိုချင်တာမင်းကအဲ့ဒါကိုပါလေအဲ့တော့ဘိုလ်ချုပ်တို့ကလည်းနှစ်ပေါက်တစ်ပေါက်ရိုက်ပြီးဘယ်သူနဲ့မှမတိုင်နိုင်မဲနဲ့အင်္ဂလိပ်စီကနေပြီးတော့လွတ်လပ်ရေးကိုဥအောင်တနည်းအားဖြင့်ပြောခေတ်စကားနဲ့ပတ်ကြီးရိုက်ပြီးယူလိုက်တော့အာယူလိုက်တဲ့အချိန်မှာကျန်တဲ့တိုင်းလိုက်နဲ့မတိုင်နိုင်တော့အမတိုင်နိုင်တဲ့ခါမှာတင်ရင်ကအဲ့ကောင်အဲ့ကောင်အောင်ဆန်ငါတို့ဒေါ်လာရေးရမပြီးသေးဘူးငါတို့ကဆက်လောက်ရမှာဆိုတဲ့ပုံစံသူကဆက်ဒေါ်လာပါအဲထို့တူပဲကွန်မြူနစ်ကွန်မြူနစ်ကလည်းအာမင်းတို့ဒေါ်လာရေးမင်းတို့ဘယ်သူယူခိုင်းလဲအောင်ဆန်နဲ့မင်းနဲ့ငါတို့နဲ့ပူးပေါင်းပြီးဒေါ်လာခဲ့တာမှန်တယ်ဒါပေမဲ့ငါတို့ရဲ့ဒေါ်လာရေးရည်မှန်းချက်ကဒီမှလည်းရက်နေမှာမဟုတ်ဘူးငါတို့ဒီကော်လိုနီချက်ကျိုးပြတ်တဲ့အချိန်ကြီးလူသားကတော်လိုင်းကိုဆက်သွားနေမှာဖြစ်တယ်အဲ့တော့ကွန်မြူနစ်ကလည်းဆက်ပြီးတော့တော်လိုင်းလေဟောတော်လိုင်းရီမန်းချက်မတူမတူတော့သူကဆက်သွားသူရီမန်းချက်ပြည်ကြီးဆက်သွားရပါလားတခြားလက်နက်ကိုင်တွေတိုင်းသားလက်နက်ကိုင်တွေကလည်းဒီလိုပဲရီမန်းချက်အာဘိုးချုပ်သူစဉ်းစားအော်ငါတော်ပိတ်နေတာတော့တိတ်တယ်ပြောချင်တာကတော့ဗျာတော်လိုင်းရီမန်းချက်တွေမတူနေတဲ့ခါမှာပြန်စုပေါင်းလို့မရတော့သူရီမန်းချက်တိုင်းသူဆက်သွားနေအဲ့ချိန်ထဲကဆက်ပြီးတော့ရီမန်းချက်မတူတဲ့အဖွဲ့များဒီဆက်လက်တိုက်နေတယ်လို့ပဲတချိန်ပေါ့ဗျာခင်ဗျားတို့ရီမန်းထားသလိုနာဆာကကြီးပြုတ်ကျသွားရင်တောင်မှ NUG ကိုမေးကြလိုက်မယ် NUG ဟေးဟုတ်ပြီနာဆာကကြီးလည်းပြုတ်သွားပြီတို့နိုင်ဟိုမောတော့တော့ဖြစ်ခဏနော်ဟိုမောတော့ဒါလည်းဟိုပါဘူးဒီတော့နာဆာကတော့တော့ပေါ့နော်နာဆာကကွာတဲ့တိုင်နော်အဲ့လောက်ပဲလေအာပရိုတိုက်ရမယ်လေပရိုတိုက်ရမယ်မင်းရောက်လည်းတို့မျိုးယူဟာချန်ကန်ကြီးလည်းဟာဘယ်လိုကောင်းဆိုစူပေါင်းရမယ်အချိန်ရောက်ပြီအာတော်လန်ရေးကြီးပြီးပြီဟေးကောင်းနေဆိုပြီးတော့ NUG ကပြောကြည့်လိုက်ပါအဲ့လိုပြောလို့ရှိရင်အေးရမေးလိုက်မယ်လေသားမအောင်မင်းတို့တော်လိုင်းရေးပြီးတာမင်းတို့ပြီးတယ်ငါတို့တော်လိုင်းရေးကကွန်ပတီတီသွားမှာ KN ရပြောမှာပေါ့မင်းတို့တော်လိုင်းရေးမင်းတို့အဲ့မှာငါတို့ကမဟုတ်ဘူးမင်းတို့လည်းဘလုံးမမြင်ရဘူးအဲ့တော့အထွတ်တူ KN ရလည်းပြောငါတို့ကလည်းဒီကောင်ဘာလို့ဆိုလို့ရှိရင်ကော်တူလေးအာမီရတဲ့အထိကော်တူလေးဘယ်လိုကောင်မဆိုတော့ကော်တူလေးနိုင်ငံတော်ရတဲ့အထိတိုက်မှာအဲ့တော့တော်လိုင်းရေးမှာဘာကြီးမှန်းချက်တွေဘလို့ရှိမှန်းတော့မသိတဲ့သူတွေကနိုင်ငံရေးလို့တော့နိုင်ငံပြက်စီးပြီပေါ့ပိုချုပ်တို့လည်းတော်လိုင်းရေးလုပ်ခဲ့တယ်သူကိုယ်တိုင်လည်းနောက်မှအကြမ်းမလို့တော့လက်လက်ရေးကိုပက်ကြီးရိုက်ပြီးတော့အမြင်လို့ယူရပါဘူး။အယူတဲ့ချိန်မှာတော့ကျန်တဲ့အဖွဲ့တွေအားလုံးကသူတို့ညီမချင်းတိုင်းဆက်သွားတော့နိုင်ငံကအဲ့ချိန်ထဲကပျက်စီးခဲ့တာဖြစ်တယ်။အခုချိန်မှာလည်းဒါမျိုးလမ်းကြောင်းပဲကျွန်တော်တို့တွေ့နေပါတယ်။အဲ့တကြောင်မလို့ပျက်စီးမှာပဲကျွန်တော်မြင်နေပါတယ်လို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့အခုချိန်မှာတော်လန်ရေးညီမချက်နိုင်ငံရေးညီမချက်အတူဆုံးဖွဲ့စည်းနှစ်ခုပဲရှိတယ်နော်။ကျန်တဲ့အဖွဲ့စီကသူ့ညီမချင်းတူယူတအောင်မှလည်းသူ့ညီမချင်းနဲ့သူမပြီးမချင်းဆက်တိုက်နေမှာ။ခင်ဗျားတို့နှစ်ခွဲ့ငင်းညံသွားလဲသူတို့မငင်းညံဘူး။အဲ့တော့အခုမြန်မာတော်လန်ရေးကိုနော်နိုင်ငံရေးကိုဘုံမဒီကောမဒီနဲ့အဲပြောနေသူအော်နေသူများတယောက်တေချာစဉ်းစားပါအားလုံးညီမချင်းတွေမတူတဲ့အတွက်ကြောင့်မို့ခင်ဗျားတို့ဒီနိုင်ငံကိုဖျက်ဆီးနေတာကလွဲလို့
တော့ဆွေးဆွေးတယ်เนาะဆက်ဆက်ကတော့ဆွေးဆွေးပါကျန်တာဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့လဲအခုချိန်မှာဟိုနိုင်ငံရေးမှာအဓိကတိုက်ပွဲဝင်တာဆိုတော့တိုင်းရင်းသားလက်နက်ကိုင်များနဲ့နာဆာကပဲရှိပါတယ် NUG ဒီအခုချိန်မှာဘေးထွက်ထိုင်ပြီးတော့ထိုင်ကြည့်နေရတဲ့ဘဝတွေဖြစ်ပြီးတော့ PDF တွေလည်းတိုင်းရင်းသားလက်နက်ကိုင်များစီမှာသမင်းစားကြုံခံအဖြစ်နဲ့နေနေရပြီးတော့မကျင်တာသူကိုတွားချစ်နေရသူ့ရဲ့အမုန်းစိတ်ကြောင့်ဒါတွေလည်းဖြစ်နေအောင်ကျွန်တော်တုံ့ပြန်ပြန်ပြတယ်ဟုတ်ပြီနိုင်ငံရေးစစ်ရေးလေးနေနေတာကျွန်တော်တို့ဒီချင်းရမှာပေါ့ဗျာနော်နိုင်စည်ရည်သတင်းလေးကျွန်တော်တုံတုံပြောပြပါမယ်အဲ့ဒါကတော့လေခါးသီးတဲ့သတင်းလေးဒီနေ့ထပ်ရပါတယ်အဲ့ဒါကကျွန်တော်တို့အဲတော်တော်များများမှာစခန်းတွေကြာနေပါတယ်နော်စခန်းတွေကြာတယ်တို့တို့ဒီရခိုင်ပြည်နယ်မှာလဲလက်နက်တွေရှုံးတာမှဆိုလို့ရှိရင်တော့90ဘူးလောက်ထိကျွန်တော်တို့အေးအေးဒီဘယ်နိုင်ငံကမှလက်နက်ဝယ်စရာမလိုဘဲနဲ့နာဆာကလက်နက်တက်ဆင်ပေးလိုက်တယ်လို့တော့ဖြစ်သွားပါတယ်ရတဲ့လက်နက်တွေမှာကောင်းစားတွေဗျာမြန်မာတပ်မတော်ကနေပြီးတော့ special ရတာနေမိုင်းတွေအဝေးပြစ်လောင်ချားတွေเนาะအတွဲလိုက်ပြတဲ့လက်နက်ကြီးတွေတင်ကားတွေเนาะအဲ့ဒီမျိုးလက်နက်တွေရသွားဆိုရင်ရခိုင်ပြည်နယ်ရဲ့အေးအေးရဲ့ပေါ့เนาะအေးအေးတက်တက်အတွက်လိုအပ်တာထက်တော့မှပုံများနေပါလေတယ်သူတို့အနေနဲ့ဒီလက်နက်တွေရဖို့နိုင်ငံတကာကပတ်ဝင်မယ်ဆိုရင်တော့မှဘယ်နိုင်ငံကမှရောင်းမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့သူတို့ကတရားဝင်အဖွဲ့အစည်းမဟုတ်တဲ့အတွက်ဘယ်နိုင်ငံကမှရောင်းမှာမဟုတ်ဘူးမောင်ခိုလမ်းကြောင်းကဝင်မယ်ဟဲ့ဆိုရင်တော့မှဒီလက်နက်များရဲ့တန်ကြီးကအနည်းဆုံးတန်း25တန်းတန်း30လောက်တန်းပါလေအဲ့ဒါတွေကိုသူတို့အနေနဲ့ဝယ်လို့တော့ရမှာမဟုတ်ဘူးအခုတက်မလို့စခန်းတွေကိုတိုက်တယ်တိုက်တဲ့အချိန်မှာရသွားတယ်ရတဲ့အချိန်မှာလက်နက်တွေရသွားတော့အေးအေးဒီကျွန်တော်တို့ခါးသီးတဲ့အမှန်တရားကတော့ပို့ပြီးတော့အရင်ကထက်တော်မှအင်အားပို့ပြီးတော့တောင်းသွားပါလိမ့်မယ်ခုဒီလက်နက်တွေနဲ့လာပြန်ပြီးတော့တက်မလို့တိုက်မယ်ဟေးဆိုလို့ရှိရင်တော့တက်မလို့ဒီသူတို့ကိုပြန်တိုက်တဲ့အခါမှာတတော်ကြီးကိုဟိုနိုင်ငံတကာအစ်မီလက်နက်ကိုမသုံးဘဲနဲ့ကတော့အေးအေးကိုနိုင်ငံကစစ်မီအဖြတ်ဆွမ်းအပြင်းနဲ့လက်နက်တွေပေါ့အဲ့ဒါကိုမတုံးမဲ့နဲ့အေးအေးကိုမနိုင်တော့ပါဘူးဒါခါးသီးတဲ့အမှန်တရားပါပဲနော်အခုစကန်းတွေစကန်းတွေထပ်ကြနေတယ်အေးအေးဒီရခိုင်ပြည်နယ်မှာမင်းပြားတို့ကြောက်တော်တို့နော်တော်တော်များများမှာကျွန်တော်တို့ပြူဟာကုန်းတွေပါစအကုန်လုံးကြကုန်ပြီလက်နက်တွေလည်းပါသွားပြီပါသွားတော့တစ်ဖက်ကအင်အားကိုအရန်တောက်သွားပြီလူအင်အားကလည်းရှိတယ်ဗျာလက်နက်ကလည်းရှိတယ်ဟုတ်လားအဲ့တော့တစ်ဖက်ကပိုးအင်အားကြီးလာဖို့ပဲရှိပါတယ်အဲ့ထို့တူပဲကျွန်တော်တို့ရှမ်းမြောက်မှာလည်းအမှန်ဒီအေးပေါ့ကိုကန့်ကတမလို့စီကရလိုက်တဲ့လက်နက်တွေကအနေအဆုံးတန်းတရာနေပါဖို့တန်ဖို့ရှိတယ်အနေအဆုံးဒါတွေကိုသူတို့တရုတ်ကပြောဝင်တယ်ပြင်မနိုင်ငံဂျီလူဂျီမရောင်းလို့ရလက်နက်တွေနော်လက်နက်ကြီးတကယ်လက်နက်ကောင်းကောင်းတွေကိုဒီ MNDA ပြီးရသွားပြီရသွားတဲ့ခါမှာသူတို့ကလူအင်အားကလည်းရှိတယ်လက်နက်ကလည်းရှိရဆိုတဲ့ခါမှာတမလို့ဒီစခန်းတွေကိုပြန်တိုက်လို့ရပါတယ်ဘယ်ချိန်တိုက်တိုက်ရပါတယ်ဆိုတဲ့ပုံကူများအနေနဲ့လည်းကျွန်တော်တို့ရဲ့ဒီစိုးရိမ်ပူပန်မှုလေးတွေပေါ်မှာနည်းနည်းလေးစဉ်းစားပေးစီကျင့်ပါတယ်ဘာကြောင့်ဆိုရင်အဲ့ဒီအခုဆိုရင်တို့ကခံစစ်တွေဒါဆာကခံစစ်တွေပါလို့တိတိကျကျအခိုင်မာပြန်ဆောက်လိုက်အဲ့တော့ခိုင်စစ်တွေအခိုင်မာပြန်ဆောက်ပြီးတဲ့အဖွဲ့အစည်းတစ်ခုကိုခင်ဗျားတို့ဘယ်လိုသွားပြန်တိုက်ယူมาလဲတိုက်ယူဖို့ကလုံးဝကိုမလွယ်တော့ပါဘူးအဲ့တော့အခုချိန်မှာတိုက်ရင်တိုက်မတိုက်လို့ရှိရင်တော့ခင်ဗျားတို့အဲနောက်တစ်ချိန်ဒီကျွန်တော်တို့ညောင်သုံးကောင်ရခဲ့တဲ့နေရာတွေကိုပြန်တိုက်ဖို့ဆိုတော့ခင်ဗျားတို့အတွက်ဟိုတတော်ကြီးကိုစစ်သုံးစရိတ်ကြီးကြီးမားမားတုံးရင်တော့မှပြန်ရဖို့မလွယ်ပါဘူးနော်တော်တော်များများပေးဆက်ပြီးမှပြန်ရမယ့်အခြေအနေမျိုးရှိတယ်။ဒါကကျွန်တော်တို့ဒီရှမ်းမြောက်ခြင်းနဲ့တူတယ်။တင်ရတဲ့အလေးလေးရသွားတဲ့လက်နက်တွေက special ကောင်းနေရောပဲနော်။အဲ့လက်နက်တွေကနေပြီးတော့ဖြတ်စည်းသွားပါလို့ဘယ်လိုပဲပြောပြောအခုခေတ်မှာကအားလုံးက hacking နဲ့ပြန်ပြီးတော့ hacking ဆိုတာမျိုးကအစားထိုးပြီးတော့ပေါ့သိရမလား။တည်တည်ချာချာကိုအစားထိုးပန့်ပိုးပြီးတော့လုပ်မယ်ဆိုရင်အဲ့လက်နက်တွေအကုန်လုံးကပြန်သုံးလို့ရနေပြီ။တင်ကားတွေလည်းကျန်ခဲ့တယ်။တွဲလိုက်ဒုံးတွေလည်းကျန်ခဲ့တယ်။တွဲလိုက်ဒုံးပြည့်စင်ကြီးလည်းကျန်ခဲ့တယ်။အဝေးကြီးကီလို50လောက်ဒီလမ်းပြင်နိုင်တဲ့ဟာကြီးလည်းကျန်ခဲ့တယ်။လက်နက်တွေကအစားအကုန်လုံးကျန်ခဲ့တာ။သူတို့တွေဒီလက်နက်တွေနဲ့နေမယ်သူတို့တက်တက်ပေါ့ပြည်နယ်တစ်ခုရဲ့တက်တက်အဖြစ်နဲ့လေရင်မရှိတာကလွဲလို့ကြံတာဒီအင်အားတောင်းနေသွားပါလေရင်ကဒရုန်းရှိနေလေရင်လူသေးလားဆိုတဲ့ပုံစံမျိုးရှိနေရအောင်နော်အဲ့တော့လေရင်တက်နည်းနည်းလေးတစ်ဆင့်နိုင်တဲ့ဒရုန်းတော့သူတို့မှရှိသွားပြီဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ရဲ့ခါးသီးတဲ့အမှန်တရားကတော့အခုချိန်မှာခင်ဗျားတို့ပြန်တိုက်ယူမယူလို့ရှိရင်တော့ဆိုင်ဖို့ဆိုတာတော့မလွယ်တော့ပါဘူးသူတို့ကတအားလဲဒီလိုပါပဲတအားလဲနေနေရတယ်လက်နက်တွေလည်း special ရထားပါတယ်ခံစစ်တွေဒါဆာကခံစစ်တွေကသူတို့ရခံစစ်တွေပြန်ပြလိုက်ခင်ဗျားတို့တူးခဲ့တဲ့ကရုတ်ချင်းပေါ့ဗျာခင်ဗျားတို့စစ်သားတယောက်ဆိုချင်းပေါက်တူးပေါက်ပြီးကရုတ်ချင်းတူးဦးမှာပေါ့နော်အဲ့လိုမျိုးတူးတဲ့တူးစရာမလိုဘဲနဲ့ခင်ဗျားတို့ special ဆောက်ထားတဲ့ခံစစ်ကောင်းတွေကိုသူတို့ကပြန်ပြီးမိုးမှန်ပြီးတော့နေရာကောင်းတွေပြန်ရပါပါဘူးအဲ့တော့အခုချိန်မှာပြန်တိုက်ရင်တိုင်းမတိုက်လို့ရှိရင်တော့ခင်ဗျားတို့ဘယ်တော့မှပြန်ရဖို့မစဉ်းစားနဲ့လို့တော့ကျွန်တော်တို့ကပြောရမှာဘာကြောင့်လဲလက်နက်ကတန်းတရာဘူးတော့ခြံခဲ့ပြီနော်အခုဆိုဒါကိုဒီအားနေချက်တွေကိုသိတဲ့ KIA ကလည်းထပ်ဆင်းလာပြီခုစမဘိန်ရဲစကန်ကြာသွားပြီကျွန်တော်တို့ခုစကားပြောနေတဲ့အချိန်ထဲမှာပဲကဲကဲဒါပါကျွန်တော်တင်ရပါတယ်เนาะ
အနောက်ထပ်ကျွန်မိုးမိတ်ကိုမိုးမိတ်ကိုချက်ဆင်းလိုက်မိုးမိတ်ပြီးတော့မိုးကုတ်ပေါ့ဗျာနော်အဲ့ဘက်ချက်မှာလဲ KIA နဲ့ PDF ဆွမ်းနာကကျွန်တော်ပြောတဲ့ PDF တွေခမင်းစားကြုံခံဖြစ်နေသွားပြီးတော့နေတဲ့သူတွေအကုန်လုံးကအဲ့ဘက်ချက်မှာနေရာရကုန်ပြီဖြစ်တယ်နော်အဲ့တော့တတော်ကြီးကိုဒါခါသီးတဲ့အမှန်တရားပါအဲ့တော့ဒီကိစ္စမှာဘသူမှတရားခံဘသူတရားခံလဲဘသူမှတာဝန်ရှိတယ်လဲဆိုလို့ရှိရင်တော့ဦးမင်းအောင်နိုင်မှာတာဝန်ပြည့်ရှိပါတယ်ဒါတွေအားလုံးဟာသူ့ရဲ့ပျော်ညံ့မှုသူ့ရဲ့ဒီစီမံအုပ်ချုပ်မှုအရေးချင်းအားနည်းမှုသူ့ရဲ့ဘယ်လိုခေါ်မလဲဆိုနိုင်ငံရေးစစ်ရေးမှာတတော်ကိုညံ့ဖျင်းမှုကြောင့်ဒါမျိုးတွေဖြစ်လာတာပါအဲ့တော့တနည်းအားဖြင့်ပြောရင်တော့သူဒီသူတာဝန်ယူမှုတာဝန်ခံမှုရှိရပါတော့မယ်ဘလို့ဒီနဲ့ပဲပြောပြောအခုကျွန်တော်တို့ရှုံးသွားတဲ့အရာတွေအားလုံးကြီးတတော်ကိုစိုးပါလေတစ်ဖက်ကလုံးဝအင်အားကြီးသွားပြီနော်လူအင်အားရှိသွားပြီလက်နက်ကလည်းသူများစီကဝဲစရာမလိုတော့ဘူးနော်ကြည်စံတွေဆိုတာလည်းခင်ဗျားဟိုဘယ်လိုမလဲကြည်စံရေချိုးနော်ဘုံနေမီးလုံဆိုတဲ့ပုံစံတိုင်းနဲ့တောင်းလို့ပုံပြီးရပါလားဘယ်တစ်ခါကျွန်တော်တို့ကကြည်စံရေချိုးဘုံနေရာဇာကရောက်1000လောက်နော်ရောက်1000ကျော်လောက်လက်နက်ချသွားအချိန်မှာလေလက်နက်အလက်3000ကျော်စဉ်းစားကြည့်လက်နက်တိုက်ကြီးတစ်ခုတော့ပါသွားတာခုလက်နက်တိုက်တွေအကုန်လုံးပါသွားပြီအဲ့ဒါကိုကျွန်တော်တို့ကဒီအပြစ်တင်တာဗျာကျွန်တော်တို့လွန်မလားတစ်ဖက်မှာလူအင်အားရှိတယ်တစ်ဖက်မှာအခုသူတို့ရတဲ့လက်နက်တွေအားလုံးက special တွေရသွားပြီနော်ပြီးရင်သူတို့ရတဲ့ခံစစ်တွေခံတက်တွေအကုန်လုံးကတက်မလို့ကစောက်ပြေးတဲ့ခံတက်တွေအကုန်လုံးကိုပြန်မိုးမှန်ရုံပဲပြီးတော့နောက်တစ်ခုရသွားတာကတော့သူတို့ရဲ့စစ်အင်အားတွေအားလုံးရသွားခါမှာသူတို့ကိုအိန္ဒိယချင်းနိုင်ငံကထောက်ခံခြင်းတည်းရှိမထောက်ခံခြင်းတည်းရှိမဖြစ်မနေထောက်ခံတော့အခြေအနေရတယ်။တရားဝင်ထောက်ခံမှုကိုသူတို့ဒီဟိုဓမ္မတိုက်ယူလိုက်။ဒါဘုရားညံ့ဖြစ်လို့လဲဆိုတော့ရှင်တက်မလို့ကြာချုံလို့တက်မလို့ကြာချုံလို့တက်မလို့ဇီကနေပြီးတော့ခု MNDA နဲ့တရုတ်ကမဆက်ဆံခြင်းနဲ့ဆက်ဆံရမယ်။ဆက်ဆံခြင်းနဲ့ဆက်ဆံရမယ်။ထို့တူပဲသူပလဝပလဝအခြေအနေခု AA နဲ့အိန္ဒိယကဆက်ဆံခြင်းတည်းရှိမဆက်ဆံခြင်းတည်းရှိဆက်ဆံတော့ဘင်္ဂလားဒေ့ရှ်လည်းသူတို့နဲ့ဆက်ဆံရတယ်အဓိကတရားခံကတော့ဦးမင်းအောင်လာရဲ့ဟိုကဲမှုတအားညံ့ဖင်းခဲ့ပြောဆိုတာဗျာလွန်သလားဗျာစဉ်းစားခင်ဗျားတရားစဉ်းစားကြည့်ပါနောက်ထပ်သူ့ဘက်ကနေပြီးတော့ဘလို့ပဲခင်ဗျားတို့ကာပြောပြောပါတော့ကာပြီးရေးနေပြောအကြောင်းတွေ့ပါလေဒါခင်ဗျားတို့ရဲ့ယုံကြည်ခွင့်ကိုကျွန်တော်လေးစားတယ်ဒါမင်းတော့ခင်ဗျားတို့ရဲ့ဘလောက်ပဲကာပြီးပြောပြောဘလောက်ပဲသူ့ဘက်ကနေပြီးတော့ခုခံပြီးပြောဆိုနေပါစေအချက်လက်လေးတွေတော့ပါပါစေကျွန်တော်တို့ပြောနေရတယ်အချက်လက်တွေအားလုံးကကျွန်တော်တို့ online ပေါ်တက်ရင်ထို့တူပဲတစ်ဖက်မီဒီယာတွေပေါ့လိန်ညာတယ်လို့ပဲခင်ဗျားတို့ဘယ်လိုပဲပြောပြောတရားရဂိုင်းတော့အလိန်ညာမဟုတ်ပါဘူးဗျသူတို့ကလည်းသူတို့အမှန်တရားရှိပါတယ်တစ်ပုတ်ကဘာလို့ရမလဲဆိုရင်စီမံခန့်ခွဲမှုညံ့ဖျင်းတာလားဒါမှမဟုတ်လို့ရှိရင်လည်းလောက်ငယ်သားယုံကြည်ကိုးစားမှုကိုမရတာလားပြီးတော့လောက်ငယ်သားပေါ်မှာဩဇာမညောင်းတာလားပြီးတော့အခုကယုံကြည်သူကင်းမဲ့နေတာလားအဲ့ဒါဦးမင်း online တော့တော်တော်ကိုကိုပြန်မေးရမှာပါတနည်းအားဖြင့်အခုခင်ဗျားတို့စကိုင်းတိုင်းအခြေအနေမှာဆိုလို့ရှိရင်စစ်စခန်းများဂိတ်များဘယ်နေရာမှာရှိလဲဆိုတော့တက်မလို့ကအကုန်သိတယ်တက်မလို့သားတွေကလည်းလက်ကိုရားနေတာပဲလှုပ်ချင်နေတာပြစ်ချင်နေတာဒါမဲ့တော့ခင်ဗျားတို့အထက်ကအမိတ်မပေးတာလို့လည်းကျွန်တော်မယုံကြည်ဘူးလေအထက်ကလည်းမြေပြင်စစ်တိုင်းမှုတွေကိုခွင့်ရေးပေးတာမြေပြင်စစ်တိုင်းမှုတွေအနေနဲ့ကလည်းအောက်ခြေကိုမခိုင်းဘူးမခိုင်းတဲ့ခါမှာဓာတ်ဆက်ကပုံစံမျိုးများဖြစ်နေလားကျွန်တော်ဓာတ်ဆက်ကဆိုလောက်ကင်ဓာတ်ဆက်ကလိုများဖြစ်နေလောက်ကင်ဓာတ်ဆက်ကမှာတော့ငါနောက်အလုပ်သေးတယ်နော်ဓာတ်ဆက်ကရဲ့ဒီစစ်တိုင်းမှုပေါ့ဒီဆုံးစတိုင်းမှုကလက်နဲ့ချလိုက်တာလေလက်နဲ့ချလိုက်တယ်လို့အဲသူတို့တွေရဲ့စီမံခန့်ခွဲမှုသူတို့မှာပဲဘယ်နေရာမှာအပြစ်တွေရှိတယ်ကျွန်တော်ရှာနေတာမြေပြင်ခြေနေမှာတောက်တက်မလို့သားလက်အောင်ငယ်သားတွေပေါ့တုံးရည်တရည်တရင်မှုတွေတက်မတရင်မှုလောက်ထိတာဥပမာလေးပြောရင်တကယ်ကိုစာနာစိတ်ထားဖို့တနာဖို့ကောင်းတဲ့အဆင့်တန်းနေပါဘာကြောင့်လဲဆိုတော့သူတို့မှာအထက်ကခိုင်းတာကိုပဲလုပ်ရတာပါအထက်ကပြတ်သားတဲ့အမိတ်မပေးဘာမှလုပ်လို့မရပါဘူးအဲ့တော့ဘယ်အဆင့်လာမှာသွားချိန်မယ်ဆိုရှင်နမခဌာနချုပ်ရဲ့ကြီးဆုံးပေါ့ဒါဆက်ကမှုမှာကျွန်တော်တို့ဒီတာဝန်ရှိတယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်တို့ရဲ့စေခိုင်းမှုတို့ရဲ့စေခိုင်းမှုဒီစီမံခန့်ခွဲမှုတွေမပါဘဲနဲ့မြေပြင်တက်တော့မြေပြင်တက်တွေကဘာမှလုပ်လို့မရဘူး။ဘာမှလုပ်လို့မရတဲ့ခါမျိုးကြတော့အခုဒီစကိုင်းတိုင်းလိုနေရာမျိုးမှာဂိတ်တွေစောင့်နေတယ်ဘဲရွာမှာဘဲရွာမှာစခန်းချနေတယ်ဆိုတာလည်းအကုန်လုံးသိတယ်ပြည်သူတည်နေတယ်။အားလုံးကလည်းတည်နေတယ်။တည်နေရတာနဲ့ဒီအမိန့်တွေကိုပြက်ပြက်တတမဆောင်ရွက်တာကဥမင်းအွန်လိုင်းညံဖြစ်တာလား။ဒါမှမဟုတ်လို့ရှင်ဥမင်းအွန်လိုင်းကအမိန့်ပေးရတာနဲ့ဒါဆကမှုကဆက်လက်မဆောင်ရွက်တာလား။အဲ့တော့ဟုတ်အထက်အမြင့်ဆုံးဖြစ်တဲ့ဦးမင်းအောင်လိုက်သူ့ကိုလည်းကျွန်တော်တို့ကဝေမန်နေရဆိုတာမျိုးကသူ့အနေနဲ့ဓာတ်တွေကိုဖိဖိစီစီဆောင်ရွက်ကမှာကသူကဖိအားမပေးဘဲနဲ့ဓာတ်ဆက်ကမှုကအလုံးမလုံးဓာတ်ဆက်ကမှုအလုံးမလုံးပဲနဲ့တော့မြေပြင်တက်ကအလုံးလုံးမှာမဟုတ်ဘူးဘာကြောင့်လဲမြေပြင်တက်ကဓာတ်ဆက်ကမှုရဲ့ဒ
ဒီတမိုးတွေကလည်းကာဆာကရဲ့ဒီဘယ်လိုခေါ်မလဲဒါကာဆာလားနော်သူရဲ့ဒီအတန်အမိတ်ကိုနားထောင်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့တော့မှန်နေတော့မှဗျာနော်ကျွန်တော်တို့မြေပြင်တက်ဖြစ်တဲ့တယင်းမှုစင်ကနေပြီးတော့ဒါဆာကဒီဦးမြောင်လည်းမှန်ရဲ့မှန်နေမှာဒါပေမဲ့အလဲမှာအလုံးမလုံးဘူးအလဲမှာမလုံးလုံးမလုံးတဲ့ဟာကိုဖီအားပေးပြီးတော့နှိမ်နေဘယ်လိုမှဆိုရှင်ဖီအားပေးရမှာဆောင်ရက်ကမှာကဦးမြောင်လည်းတာဝန်ဖြစ်တယ်အဲ့တော့အခုမြေပြင်မှာဘယ်နေရာမှာပါရှိတယ်ဘယ်နေရာမှာပါရှိတယ်စကိုင်းတိုင်းမှာကလေးအခွေးရဆောင်ပြီတယ် PDF ဘယ်နေရာမှာရှိရဆိုတာ PDF လည်းတကားကားနဲ့ရှောက်သွားနေရတယ်ပတ်စံကောက်နေတာဗျာလမ်းမှာလည်းကျွန်တော်ဂိတ်တွေဖောက်ပြီးကောက်နေရတယ်ဒါတွေကိုနှိမ်နှင်းမှုအမြေပြင်တက်ကလည်းနှိမ်နှင်းခြင်းတယ်ပြည်သူကလည်းနှိမ်နှင်းစေခြင်းတယ်ဘယ်ကအမိတ်မလာလဲဆိုတော့အထက်ကအမိတ်မလာအထက်ကလည်းဘယ်အထက်လဲဦးမင်းအွန်လိုင်းကတော့အမိတ်ပေးထားလားဦးမင်းအွန်လိုင်းကလည်းဒီနေရာတွေကိုစစ်အုပ်ချုပ်ရေးကြီးညာထားပြီးတဲ့အတိုင်းအတာမျိုးဆိုတဲ့ခါကျတော့ဒါဦးမင်းအွန်လိုင်းမှာလည်းအပြစ်ရှိတယ်တရားရဂိုင်းတို့ပြစ်ရှိတယ်ကျွန်တော်ပြောလို့မရတော့အဲ့ဒီမြေပြင်ဌာနမှာအကြီးဆုံးဖြစ်တဲ့နော်ဒီနင်းမပခရဲ့မပခဆိုလို့ရှိရင်မပခရဲ့ကြည့်ဆုံးပါဗျာနော်ဘုံဒုတိယဘုံမှုချုပ်အဆင့်တော့ရှိမှာပါအဲ့မှာအဲ့ဘုံမှုချုပ်အဆင့်တော့ဒီအလုံးတော့ဖို့လို့လို့နေပါပြီအဲ့တော့အဓိကအဲ့လိုမျိုးတွေဖြစ်နေတာတော့ကျွန်တော်တို့သုံးသပ်လို့ရတယ်ကြံစည်မရှိသေးခြင်းဘူးအဓိကတော့ခင်ဗျားတို့စော်ကားကြပါနဲ့ဗျာနော်အဲကျွန်တော်ဒီနေ့ပြောမယ်ဆိုလို့တို့အဓိကအဲ့လိုမျိုးတွေဖြစ်နေတာတော့ကျွန်တော်တို့သုံးသပ်လို့ရတယ်အဲ့တော့ကြောင့်မလို့မြေပြင်တက်မြောက်သားတွေကိုခင်ဗျားတို့စော်ကားကြပါနဲ့ဗျာနော်အဲကျွန်တော်ဒီနေ့ပြောမယ်ဆိုလို့တို့ဟာလာစာကလည်းလာစာညနေတဲ့ဂျားတွေကနေပြီးအလုပ်တွေလုပ်နေရတာဖြစ်တယ်ငက်ပြန်ငက်ခံပြီးတော့နော်လုပ်နေရတာဖြစ်တယ်အဲ့တော့တည်ရင်မှုလောက်ထိကိုခင်ဗျားတို့ကြံစည်မရှိသေးခြင်းဘူးဒီကတော့ဒါစာကမှုပေါ့အဲ့ဒီမပခါကိုဒီစေုပ်ချုပ်ကြီးပေးထားတာပဲဗျာနော်စေုပ်ချုပ်ပေးရပေးတာဆိုတို့ကအလုပ်မလုပ်တဲ့အတွက်ကြောင့်မလို့ဒီတင်ကအလုပ်မလုပ်ဘူးဒီတင်ကအလုပ်မလုပ်တော့ PDF ကပျောက်သွားမယ်ဟာမပျောက်ဘူးအဲ့တော့ဘာတွေဒီလိုတွေဘယ်လိုလုပ်နေလဲခုကကောင်းပေါင်းကြီးတို့ဒါစာကကြီးတို့မအောင်များရှိနေတာတော့မသိဘူးကြနော်အဲ့ဂိတ်တွေကပဲခင်ဗျားတို့ပတ်စံရနေသလားဒါသူလို့တော့ကျွန်တော်ကပြန်မေးချင်တယ်ချစားမှုတွေများရှိနေပလားတိကျတဲ့အမိတ်မရှိသေးဘူးအကိုကြီးတဲ့ကျွန်တော်ထင်တာပါတဲ့ဟုတ်ပြီအဲ့တော့လေးစားပါလေကိုကျေးဇူးအများကြီးတင်ပါနော်ဒီမတို့ရတဲ့မှာဒီနေ့ PDF ကတေးရတယ်နော်ဟုတ်ပါပြီကျေးဇူးအများကြီးတင်ပါတယ်အဲ့တော့ဒါတွေအားလုံးကိုဟိုတိတိကျကျဆောင်ရွက်စေချင်ပါပြီကျွန်တော်တို့လက်နက်တွေဆုံးရှုံးထားတာလေနေမြေတွေဆုံးရှုံးထားတာတွေကအခုချိန်မှမပြန်မတိုက်ရင်တော့ဥမေအောင်လိုင်းကျွန်တော်ပြောလိုက်မယ်ကျွန်တော်မြန်မာပြည်ပြည်လုံးဝပဲ့သွားပါပြီရှေ့ချောက်ပဲ့ရုံနဲ့မကအောင်ပျက်စီးဖို့ရှိပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကအဲ့မှာပဲယက်နေမှာမဟုတ်စစ်ရဲ့သဘောတရားရစစ်ကယက်လို့မရဘူး။စစ်ရဲ့သဘောတရားရဒါဆာကဒါပါတော့လောက်ကိုင်းကိုရလို့လောက်ကိုင်းမှာယက်နေမယ်မထင်နဲ့။နော်ယက်လို့မရဘူး။တစ်ဖက်ရန်သူအားနည်းဖို့အတွက်ကိုလိုအပ်လို့ရှိရင်သူတို့ကလာရှိုးနဲ့နော်ဒီပြုံးနေတိကစစ်ကိုကစားနေရမှာအဲ့တော့မှသာလေသူတို့ဒီလိုဟောမလို့ဆိုတော့စစ်ကသူတို့နေတည်တော့ကူးလာမှာမကူးလာအောင်သူကာကွယ်ထားနိုင်မှာဖြစ်တယ်အဲ့တော့ကြောင့်မလို့အခုချိန်မှာသူတို့ရတဲ့လက်နက်တွေနဲ့ကြံစီနေပါပြီဒါပြတော့ခင်ဗျားတို့အဲ့ဒီလမ်းပြဖို့ပြုံးနေလောက်ထိလမ်းပြဖို့မန္တလေးလောက်ထိလမ်းပြဖို့ကြာမှာစီစဉ်နေပြီလားမသိဘူးနော်အဲ့ကြောင့်ခင်ဗျားလည်းသိပါရှော့တိုက်တုံးတုံးရဲ့အကွာဝေးကဘယ်လောက်ရှိရဲဆိုခင်ဗျားတို့သိတယ်ခင်ဗျားတို့အခုဆုံးရှုံးလိုက်တဲ့လက်နက်ကြီးရဲ့ပြစ်နိုင်တဲ့အကွာဝေးကဘယ်လောက်ရှိရဲဆိုခင်ဗျားတို့သိတယ်အဲ့တော့တဘုံကအဲ့မှာမရက်နေပဲနဲ့ရှေ့ဆက်တိုးမဲ့အစားခင်ဗျားတို့ကတဘုံကိုဥအောင်မနိုင်နေနိုင်တော့ခင်ဗျားတို့ဒုက္ခနဲ့လှလှကြီးရောတွေ့နိုင်တယ်လို့ကျွန်တော်ပြောပြရတယ်နော်ဟုတ်ပါပြီကျွန်တော်ဒီနေ့အဲကျွန်တော်သုံးသက်ချက်တွေအားလုံးပါတော့ NUG နဲ့ PDF NUG ဒီဆောင်းလာသတင်းမလေးမကြားနဲ့ကြောက်နေပါတယ်နော်တို့တွေပဲ PDF များသည်လဲโอเคကျွန်တော်ကျွန်တော်ပြောတဲ့သတင်းတွေပါနော်ဒါတော့တို့ကဒီတက်ဖို့ပြန်ပြီးတော့ပေါ်ပေါင်းနဲ့ဒီသတင်းတွေတွေ့ရနော် NUG နဲ့ပြန်ပြီးပေါ်ပေါင်းချင်တဲ့ဒီသတင်းရှိတယ်ပါနော်Okay, to the governor, and you get a hand out of the system, which is a little bit of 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 a little